အခုကျတော်ရဲ့ပြည်စင်ကကျွန်တော်ဒီချုပ်ချာအနာကျဆုံးတဲ့နေ့အနေနဲ့ထိမှန်ညနေပိုင်းမှာဟောပြောဝေးကြည့်ရဲဆိုပြီးပထမဆုံးကတော့အစီအစဉ်လုပ်တယ်ဒါမဲ့အဲ့ဒီဟောပြောဝေးကဒီမြင်းစုစီဥပဒေနဲ့ကျုံမွေမှုဆိုပြီးတော့အကြောင်းကြားလာတဲ့အတွက်အဲ့ဒီကြောင်းကြားတာပုံမှန်မတည်လို့လုံးသိမလုံးသိဆိုတာကျွန်တော်ကွန်တီဒီဒီဖွေဖြစ်မြောက်ရေးကော်မတီကတုံ့တက်ကြတယ်အဲ့ဒီချိန်မှာပဲလုံးဝဆက်လို့လို့ရင်မတင်တော်ဘူးဆိုပြီးတော့ရဟန်းပုဂ္ဂိုလ်နှစ်ပါးနဲ့ပြည်နယ်လွှတ်တော်ကိုယ်စားလှယ်တူကျွန်တော်နိုင်အောင်ဘွားနဲ့တချစ်စနဲ့ညနေပိုင်းဟောပြောဝေးမရှိတဲ့အကြောင်းကိုရှင်းပြခဲ့ပါတယ်အဲ့ဒီချိန်မှာညနေပိုင်းရောက်လာတဲ့အခါမှာဒီလူတို့ကဟောပြောဝေးရှိတယ်ထင်ပြီးတော့လာကြတယ်ဒါပေမဲ့နောက်ဝင်မှဟောပြောဝေးမရှိတော့သူတို့ကအတကားတကားစူးစိမ်းမိပြီးတော့မြို့ကိုပတ်ပြီးတော့ဟောခဲ့ကြတယ်ဘယ်လိုဘယ်လိုကနေအဲ့ဒီခံအချိုးမှုရုံတော့ကိုရောက်တော့တယ်ဆိုတော့ကျွန်တော်လည်းအဲ့ဒါတော့မသိလိုက်ဘူးဒါပေမဲ့သူတို့အော်လည်းရရှိမှာသူတို့စီမှာတော့ဘာမှဒီဒီလက်မှာနည်းနည်းခရိယာဒုက္ခကန်ဆောင်ထားတာတော့ဘာမှမရှိဘူးဆိုတော့လည်းကျွန်တော်ကြားပါတယ်အဒီကျွန်တော်တို့ဟိုစချောရင်နေညာဖြစ်စဉ်တော့ဒါအင်တာနက်ဝန်နေကြည့်ရဲစီမကောင်းဖြစ်ပါတယ်ပြည်သူတွေတွေဖြစ်ပေါ်မှုချင်းဒီအစဉ်စဉ်လည်းလူနေအချို့မှာကျွန်တော်တို့ရှင်းပြပြီးဖြစ်ပါတယ်ဒီဖြစ်စဉ်ကတော့ခုနပြောလို့ပေါ့ခွင့်ပြုမထားဘူးဆိုတော့ကျွန်တော်အကျိုးနေပြောရပါတယ်အဲ့တော့စောစီးရတာဒီမှာတော့ခွင့်ပြုမထားလို့ဟိုဒီအစီအရာကျူတင်ပြီးခွင့်ပြုမထားဘူးအဒီနေရာမှာလားအလုံးကအဲ့ညာမှာလူလည်းမစုဘူးပေါ့နော်ဟိုဒါရီယာဟိုမဆောင်ရွက်ခဲ့ဘူးလူသူလူတွေမဖြစ်ဘူးအဲ့ဒီမှာမဖြစ်ရခဲ့ဘူးဆိုရင်တော့ဒီပြဿနာဖြစ်မလာနိုင်ဘူးလို့ပဲကျွန်တော်ယူဆပါတယ်ဟာဖြစ်တဲ့တော့နိုင်ငံတာဝန်ကိုပဲရင်းချင်းမှုအမှုနှစ်ကိုပဲတာခွင့်လားကျင်းပါခြင်းမကျင်းပါခြင်းတော့လုံးဝတာခြင်းလုံးဝဒီကျင်းပါဖို့မပွဲမလုံးနဲ့လို့မပြောဘူးဒါပေမဲ့ဒီနေရာမှာတော့မလုံးနဲ့လို့ပြောတယ်ကျွန်တော်ရှင်းရှင်းလေးပြောတာဒီနေရာမှာဘာဖြစ်လို့မလုံးနဲ့မင်းတို့ခွင့်ပြုချက်မရပဲမလုံးနဲ့ခွင့်ပြုချက်ရရင်လုပ်ပါနှစ်စင်လည်းလုပ်ဒီအတွက်ကြောင့်ဒီကျင်းပါခြင်းမကျင်းပါခြင်းကိုကျွန်တော်အနေနဲ့လုံးဝပွဲမကျင်းပါနဲ့လို့မတားပါဒီမြေကြီးကိုတော့ခွင့်ပြုချက်မဲ့မသုံးပါနဲ့လို့တော့တားပါတူတင်စီမံချက်ရှိရှိနဲ့လုပ်သွားတဲ့ယူရချက်ရှိတယ်လို့ပဲကျွန်တော်တို့ယူဆပါတယ်အဲ့တော့ဆိုလိုတာကအဲကျွန်တော်တို့ဘက်ကတော့လုံထုံးလုံးနေတဲ့အညီရဲရဲလည်းလုံထုံးလုံးနေတဲ့အညီသူတို့လုတ်သွားတာပါအချိန်ချင်းလဲလော်စပီကာနဲ့အတိပေးတယ်အချိန်ချင်းလဲတားမြစ်တယ်သူတို့ရဲ့ခေါင်းဆောင်တွေခေါ်လဲနော်ထွက်လာတဲ့လူတွေကလည်းခေါင်းဆောင်တွေမဟုတ်ဘဲနဲ့ဥပပါဝင်ပြောတာတပြင်းဒီမန်နဲ့လုပ်တယ်နောက်တားမြစ်တဲ့သူကအဆမရှိတဲ့အတွက်နောက်ခရယုံရဲ့အထဲအပြင်ရနေပြီးတော့အုပ်ခဲချုပ်တွေနဲ့ပြည်တဲ့ခံရုံချန်ကားပြတ်တယ်အထဲပစ္စည်းတွေပြည်တယ်မန်တကားဒရင်းကားတွေကိုခင်းနေထူတယ်လုံးနဲ့ရိုက်တယ်ခုံတွေရိုက်ဖြက်စီးတယ်တော်ဒီကြရတယ်ဆိုလည်းရတယ်ဒီကျွန်တော်မှာဗီဒီယိုဖိုင်တွေရှိပါတယ်ဒါတွေကတက်တွေထောက်ထားတွေပါတယ်ကျွန်တော်လည်းလိန်ညာပြီးပြောပြတာအကြောင်းလည်းမရှိသလိုမှန်တကယ်တက်တွေထောက်ထားတွေလည်းကျွန်တော်တင်ပြထားတဲ့ဖြစ်ပါအဲဒါတွေကဘယ်လိုကောက်လဲဆိုကျူတင်ကျန်စီပြီးတော့မှအကျန်းဖတ်မှုကဏ္ဍနဲ့ခေယယုတ်ညွတ်နယ်ယုံမှုဒီလိုမျိုးလုပ်ဖို့ရည်ရွယ်ချက်ရှိရှိနဲ့လုပ်တာပိုတိတာသွားတာဒီကနိုင်ငံတော်အတန်းတော့ဖြုတ်ချပြီးတော့မှဒီလိုရခိုင်ပြည်နယ်အကျန်းကိုတက်တဲ့သဘောတရားပြီးပိုပြီးရည်ရွယ်ချက်ရှိရှိနဲ့ကျွန်တော်ဆောင်ရွက်နေတယ်လို့ကျွန်တော်မြင်ပါတယ်လောပြင်းပြင်းထန်ထန်လုပ်လိုက်တာလူခုနှစ်ယောက်ထိတည်ဆုံးပြီးတော့ဆင်းရဲယောက်ထိဒီကတည်းကရတော့ဥစ္စာဟာတော်တော်ပြင်းပြင်းထန်ထန်နှိပ်ကွက်လိုက်တယ်လို့ခံစားရပါတယ်အလောက်စီမလုပ်သင့်ပါဘူးသူကခုနှစ်ယောက်ထိဆိုတော့နည်းနည်းတည်ဆုံးမှုလည်းများတယ်ဆင်းရဲယောက်တည်းရတယ်ဆိုတော့လည်းတည်ရတဲ့လူတွေများတယ်လို့အဲဒါကြောင့်အလောက်စီရဲစစနည်းနည်းလို့ခံစားရပါတယ်